ဓမ္မဝိယာယီဆရာတော်ရှင်ညာနာရေးသားတဲ့ညာနာကထာပထမတွဲတန်စာအုပ်အပိုင်း9စံတော်မူတောင်၌စတုဒ္ဒနိတကားတူအားရှင်ညာနာပြောသောဖျားတရားစစ်စကားဖျားစာကိုဖတ်တဲ့အခါဖျားပါကိုပြောလူတယ်ဆိုတာယူဖို့အခက်ခဲရှိတယ်ဘယ်လိုဖြစ်လို့လဲအယူဆတွေကဖွာလန်ကျဲဖြစ်နေတာတွေ့ရတယ်ဘာကြောင့်ဖြစ်ရတာလဲဖျားတရားမသိသူတွေကဖျားတရားကိုကင်တွယ်မွေနောက်သွားတာခံထားရတယ်ဆိုတာတွေ့နေရတယ်ဘယ်လိုလဲပုံမြင်တစ်ခုကိုပုံမြင်ရဲ့ဆိုလိုချက်မသိသူကစောင့်ရင်းဒီပုံမြင်ဟာဖျို့ဖျက်အဖြစ်ခံရတယ်လို့မျိုးပေါ့တည်င်းရဲ့အတိတ်နဲ့မသိသူကတည်င်းစောင့်ရင်းတည်င်းပုံပြက်တာမျိုးဖြစ်တာလားဖျားဟုတ်တယ်ဖျားတရားစောင့်ကြတာကတည်င်းတို့ပုံမြင်တို့စောင့်တယ်လို့စောင့်တာလားဟုတ်တာပေါ့ကြပြာတို့တချင်းတို့စောင့်တယ်လို့စောင့်တာမဟုတ်ဘူးလားဘေကလားလူများဒီလိုပဲတည်နေကြတာအစင်ချင်းမဲ့တွေပေါ့ဘယ်လိုမဲ့တာလဲတန်တွေတမန်တွေဟာသူတို့ဆောင်တဲ့စကားတွေကိုနှုတ်တက်ဆောင်မလားနှုတ်တက်ဆောင်တဲ့စကားကလည်းအသက်ဝင်မလားအသက်မဝင်လျင်အလုပ်ပြီးပါမလားဓမ္မဆောင်သူတွေကလည်းတမန်တွေတန်တွေလားဟုတ်တယ်ဖခင်ရဲ့တန်တမန်တွေပေါ့ဟုတ်တယ်သူတို့ကဖခင်ပြောတဲ့အတိတ်ပဲတွေကိုသူတို့စကားနဲ့ဆောင်ကြမယ်ပေါ့ဒါပေါ့သူတို့ကအတွေ့အမြင်ချွတ်ယွင်းလျင်သူတို့ဆောင်တဲ့ဖခင်စကားတွေလည်းပြောင်းလဲကုန်ကြရာရှိတာပေါ့ဟုတ်တယ်အဲ့ဓာရီအတွက်ဖျားတရားတွေဖျို့ဖျဲဖြစ်နေတာပေါ့သူတို့အတိမြင်တွေဝင်နေတာပေါ့ဒါရီယာစာပေါ်မတင်နိုင်ခင်ကပေါ့ဟုတ်တယ်စာပေါ်ကိုရောက်တော့မပြောင်းနိုင်တော့ဘူးစာပေါ်ရောက်တာကဖျားမရှိတဲ့နောက်ဘယ်လောက်ကြာမှလဲနှစ်ပေါင်း400ဝန်းကျင်ဒါဆိုအကြီးကျယ်ပြောင်းနိုင်အောင်ချိန်လုံလောက်တာပဲတိတက်ဆိုးတာရှိသေးတယ်အဲ့ဒါပါလေဖျားမရှိပြီးနှစ်200ဝန်းကျင်မှာဓမ္မဆောင်တွေဟာ18ဆုလောက်ကွဲပြားနေတာပဲလူသာကွဲတာမူကွဲခြင်းမှာကွဲမှာပေါ့ကွဲပြီလားဘာထောက်ထားတွေ့လဲဓမ္မဆောင်တွေစီဝေးခေါ်ပြီးဓမ္မညှိတဲ့မှတ်တမ်းတွေတွေ့တယ်ညှိတယ်ဆိုတော့မမားနိုင်တော့ဘူးပေါ့မပြောနိုင်ဘူးဘာဖြစ်လို့လဲအဲ့ဒီခေတ်ဟာတကယ်တကားကြီးဆိုးတဲ့ခေတ်ဖြစ်နေတယ်ဘယ်လိုဆိုင်တယ်လဲဒီလိုခေတ်မှာမှန်တဲ့လူမနိုင်တတ်ဘူးဘယ်သူနိုင်တတ်တယ်လဲအားရှိသူဘယ်သူအားရှိတယ်လဲမင်းကိုယ်ဝေခံပေါ့သူ့ဝါဒကဘာလဲပရမတ္ထသစ္စာအဲ့ဒါအဘိဓမ္မာတွေပဲဟုတ်တယ်ယူပါယူပါတတနာလို့ဘုန်းကြီးပြောဘူးတာပဲဟုတ်ပါဒါကိုအာနာရှင်ကကြိုက်ရသလားတိတ်ကြိုက်ပေါ့အားကြောင့်လဲလူညွတ်လူဆွေတွေတုံးစီလို့ဒါကြိုက်เสียလားအကောင်းဆုံးကြိုက်เสียပေါ့ဘာဖြစ်လို့လဲအာနာရှင်အတွက်ရန်သူဟာသူ့အဖိနှိတ်ခံလူတွေရဲ့အားတွေမှန်တွေပဲမဟုတ်လားဟုတ်တာအဲ့ဒီအားမှန်တွေဟာလူတွေရဲ့အစမ်းစတွေပဲဒီလိုလားဒါရီချိုးဖြစ်ဖို့အကောင်းဆုံးလက်နဲ့တွေ့တော့လက်မလွတ်တော့ဘူးပေါ့ဒါကြောင့်စာရီဖီယူဖီရဲဖြစ်ကြတာကိုစိတ်မကောင်းစရာတမိုင်းဆိုတာအပြစ်မတင်ရဘူးမတင်လို့ဖြစ်မလားဖေ啊တင်လို့ဘာအကျိုးရှိမှာလဲဒါဆိုတမိုင်းကိုဘာအသုံးချမှာလဲတိတာမှာပေါ့ဒါပဲလားတိတော့ရှောင်းစရာဆိုရင်ရှောင်းဆောင်းစရာဆိုရင်ဆောင်းဆောင်းပေါ့ဒီလိုစာရီဖီယူဖီရဲကျဲဖြစ်နေတော့နောက်လူတွေဒုက္ခမရောက်ဘူးလားတမိုင်းကပေးသမျှပေါ့ဘာလို့ရမှာလဲမလူလျင်လှန်ပေါ့လှန်ရတာခတ်တာပေါ့ခတ်တာဟာသူရဲကောင်းအတွက်အောင်ပွဲရဖို့တိုက်ပွဲပဲဘုန်းကြီးကပြောပြီးဒီပြင်ဘာတက်နိုင်မှာလဲဒီခက်ခဲတွေကိုဘုန်းကြီးကြော်ဖြတ်ပုံပြောပါဦးဦးစင်းကြော်ဖြတ်ရတဲ့ခက်ဆုံးတစ်ခုပြောရမှာပဲဘာလဲဖေဟာဖေဟာရဲ့အပြာကရဏဆိုတဲ့မပြောတဲ့စကားများပဲဖေဟာမပြောတဲ့စကားဟုတ်လားဟုတ်တယ်ဘာတွေလဲဖေဟာစေကွန်းအောင်ရှိတယ်လုတ်ပါအောင်ပထမတခွန်းကတတ္တဝါတည်ပြီးနောက်ဖြစ်တယ်ဆိုတဲ့စကားအဲ့ဒါကို तू မပြောဘူးမပြောဘူးဆိုတာယူပေမဲ့မပြောတာလားမယူလို့ပေါ့မယူတာကထင်ရှားလို့လားထင်ရှားပါတယ်ဒါရီယာမိစ္ဆာဒိဋ္ဌိဖြစ်တယ်လို့အနေရရာမှာဖခင်ဟောပြောချက်တွေရှိတာပဲဖခင်မပြောတဲ့ဒုတိယစကားကဘာလဲတတ္တဝါတည်ပြီးမဖြစ်ဘူးဆိုတဲ့စကားပဲတတိယစကားကရောတတဝတည်ပြီးတချို့ဖြစ်တချို့မဖြစ်ဆိုတဲ့စကားပဲစတုဒ္ဒစကားကရောတတဝတည်ပြီးနောက်ဖြစ်တာလည်းမဟုတ်မဖြစ်တာလည်းမဟုတ်ဆိုတဲ့စကားပဲပြင်စမစကားကအသက်ဟာကိုနဲ့အတူဖြစ်တယ်စတ္တမကအသက်ဟာကိုနဲ့တခြားဖြစ်တယ်တတ္တမကလူလောကဟာမြဲတယ်ရှိတယ်အထမကလူဟာမရှိဘူးနဝမကလူဟာအဆုံးရှိတယ်ဓတမကလူဟာအဆုံးမဲ့တယ်ဆိုတဲ့စကားပဲဖခင်ကတေပြီးနောက်နဲ့ဆက်တဲ့စကားတွေကိုမပြောဘူးလားဟုတ်တယ်
အတက်နဲ့ဆက်တဲ့စကားတွေမပြောဘူးဟုတ်တယ်လူနဲ့ဆက်တဲ့စကားတွေလည်းမပြောဘူးဟုတ်တယ်ဒါရီယာတကယ်ကြီးတဲ့ပြဿနာတွေပဲဘာသာရေးမှာဒါရီယာတကယ်ကြီးတဲ့ပြဿနာတွေပေါ့ဒီပြဿနာတွေဟာဘာသာရေးမှာဘယ်လိုအရေးကြီးတာလဲကဘာမှာရှိသမျှဘာသာရေးတွေဟာဒီစကားတွေကထွက်လာတဲ့ပြဿနာဖြေရှင်းမှုကြီးပဲတခြားမရှိဘူးဒီစကားတွေကထွက်လာတဲ့ပြဿနာကိုဘာသာရေးတွေကဘယ်လိုဖြေရှင်းတာလဲလူဟာနောက်ဆက်ရှိနေတယ်မနေဘူးလူအသက်လူကိုဟုတ်မဟုတ်လူကိုယ်တိုင်ကအရှိဟုတ်မဟုတ်နဲ့အဆုံးရှိမရှိဒါတွေအတွက်အဖြေထုတ်ပြီးလှုပ်ရှားရှိတာလှုပ်ဖို့လမ်းညွန်တာတွေဟာဘာသာရေးတရားတွေပဲခုလက်ရှိတွေကဒီလိုဟုတ်ရဲ့လားဟုတ်တယ်ရှေးကဘာသာတွေလည်းဒီလိုပဲလားဒီလိုပဲဒီလိုဆိုရင်ဗုဒ္ဓဘာသာကဒီပြဿနာတွေကိုဘာဖြစ်လို့မကင်တွေ့တာလဲသူနေပေကဒီပြဿနာတွေမဟုတ်လို့ပေါ့ဒါတကယ်ပဲလားဒီပြင်ပါရှိမလဲအဲ့ဒါဟာအတိခတ်တဲ့အရာပဲဘုန်းကြီးဒီခတ်တွေကိုကြော်လွန်နိုင်ပြီလားဟုတ်ပါတယ်တပည့်တော်တို့အတိထဲမှာဗုဒ္ဓဘာသာဟာလေအဲ့ဒီနေပေထဲမှာပဲရှိတယ်လို့ထင်နေတာဗုဒ္ဓဘာသာဝင်တိုင်းဒီလိုကြီးပါပဲထင်တာကတာမန်မဟုတ်ဘူးစိတ်ချလက်ချထင်တာဟုတ်ပါတယ်အားလုံးလည်းဒီလိုပါပဲအဲ့ဒီအာလုံးနဲ့ဖုန်ကြီးလဲပါခဲ့တာပေါ့ဟုတ်တယ်အခုတော့မပါတော့ဘူးပေါ့ဟုတ်တယ်ဘယ်လိုကြော်လွန်အောင်လုပ်ခဲ့တာလဲယူးယူးပါပဲလုပ်ပါအောင်ဖះဟာငါတို့ဆရာဖြစ်တယ်ဟုတ်တာပေါ့ငါတို့ဆရာဟာငါတို့ရဲ့အမြင်တွေမှန်အောင်လမ်းညွန်ပြသပေးတဲ့ခေါင်းဆောင်ဖြစ်တယ်ဟုတ်တာပဲသူကလူတွေရဲ့နောင်ဘဝကိုမစင်စားဘူးဟုတ်တယ်လူတွေရဲ့အတက်ကိုမစင်စားဘူးဟုတ်တယ်လူတွေရဲ့အရှိကိုလည်းမစင်စားဘူးဟုတ်တယ်လူတွေရဲ့အဆုံးကိုလည်းမစင်စားဘူးဟုတ်ပါတယ်တို့ကဒါတွေကိုစင်စားနေတယ်ဘယ်လိုစင်စားလို့လဲတို့တည်ပြီးနောင်ဘဝဖြစ်အောင်မှတရားရအောင်လုပ်မှမဖြစ်မှဒီလိုစင်စားတယ်ဟုတ်တာတို့တည်ပြီးမဲ့တို့ရဲ့ဝိညာဉ်လိပ်ပြာကံတတ္တိခေါ်ခြင်းအားခေါ်တစ်ခုခုကလေးကတို့ကိုယ်ကထွက်ခွာမယ်ဒီလိုလဲစင်စားတယ်ဟုတ်တာဖေဟာပြီးတော့လေတို့ဟာအရှိဖြစ်တယ်အဆုံးလည်းမရှိဘူးလို့လည်းစဉ်းစားတယ်ဟုတ်တာပဲဒါကစဉ်းစားပုံတစ်မျိုးဖြစ်တစ်မျိုးပဲဖြစ်တယ်တခြားဘယ်လိုစဉ်းစားသေးလဲတို့ဟာနောင်ဘဝမဖြစ်ဘူးတို့ဟာအတက်ကကိုယ်ရဲ့တီးခြားမဟုတ်ဘူးတို့ဟာအရှိလည်းမဟုတ်ဘူးဒီလိုတွေစဉ်းစားတယ်တယောက်တည်းနဲ့ဒီလိုအမျိုးမျိုးစဉ်းစားခံယူရသလားတယောက်တည်းဖြစ်ပေမဲ့အပြုတ်အမူဘဝတတနာကအမျိုးမျိုးရှိတာပဲအဲ့ဒီဘဝတွေတတနာတွေအလိုက်အမျိုးမျိုးဖြစ်တာပဲအဲ့ဒါကိုနားလည်အောင်ရှင်းမအောင်လူရင်းပြောရမယ့်အရာမရောက်ဖဲနေမယ်အခြေခံမသိပဲလူရင်းပြောသွားလဲနားလည်မှမဟုတ်တာမဟုတ်တာပဲဒီလိုနဲ့စကားတွေကရှည်လာခဲ့ပြီချုပ်ပြောပါဖေဟာလောကမှာကာမယူပအယူပလို့ဘဝ၃မျိုးရှိတယ်ကြားဘူးပါတယ်ကာမသားတွေရဲ့အမြင်တတနာဟာသမှုတိတစ္ဆာတွေပဲမူဒီသစ္စာဆိုတာငါကောင်သူကောင်တောတောင်ရေမြေစတဲ့အစိတ်ပရမတ်တွေရဲ့အစုတွေပြောတာလားဟုတ်တယ်အဲ့ဒါလိုမြင်သူဟာကာမသမားတွေပဲယူပန်သားကဘယ်လိုမြင်လဲသူတို့ဟာအစိတ်တွေဖြစ်တဲ့ပရမတ်တွေပဲမြင်တယ်ပရမတ်ထသစ္စာဟာသူတို့အမြင်ပေါ့ဟုတ်တယ်အယူပသမားကအဲ့ဒီပရမတ်ကိုတုံညဖြစ်အောင်လုပ်တဲ့အမြင်တတနာရှိသူပဲဟုတ်ပြီဖေဟာသမုဒိသစ္စာမြင်သူကာမသမားကလူအရှိကိုလက်ခံတယ်လူဟာအဆုံးမရှိဘူးလို့လည်းမြင်တယ်လူအသက်ဟာလူကိုယ်နဲ့အတူလို့လည်းမြင်တယ်ဒီစကားတွေပြောတယ်အဲ့ဒါကကာမသမားတွေပြောတဲ့စကားတွေပေါ့ဟုတ်တယ်ယူပသမားတွေကဘယ်စကားတွေပြောလဲလူဟာတေပြီးတချို့ဖြစ်တချို့မဖြစ်ဘူးလူအသက်ဟာကိုယ်နဲ့တခြားစီပဲလူဟာအရှိဖြစ်တယ်လူဟာအဆုံးရှိတယ်ဆိုတဲ့စကားတွေပြောတယ်အယူပဒသနာရှိသူတွေကဘာပြောလဲလူတည်ပြီးမဖြစ်ဘူးအတ္တဟာကိုယ်နဲ့အတူပဲလူဟာအရှိမဟုတ်ဘူးအဆုံးလည်းမရှိဘူးဆိုတာမျိုးတွေပြောတယ်ဒီစကားဆယ်ကွန်းဟာဘုံ၃ပါးကလူတွေပြောတဲ့စကားတွေပဲဟုတ်တယ်အဲ့ဒါကြောင့်ဖះကဒီစကားတွေမပြောတာဒီလိုဆိုတော့ဖះကဘာပြောပါလဲအဲ့ဒါအခက်အခဲပဲဟုတ်ပါဗျာဒီထက်ခက်ခဲတာကရှိသေးတယ်ဘာပါလိမ့်ဖះဦးဇင်းတို့ကဖះရှင်ရဲ့တပည့်အရင်တွေပဲဟုတ်ပါတယ်ဦးဇင်းတို့ကဖះတပည့်အရင်တွေလို့ပြောပြီးဖះမပြောတဲ့စကားတွေကိုပဲပြောနေကြတယ်ဟုတ်တယ်ဖះဒီတော့ကိုကူကူပြန်ပြီးရတာပေါ့ဘယ်လိုလဲငါဘာကောင်လဲပေါ့ဘာဖြစ်လို့ဖះတပည့်ဆိုရင်ဖះမပြောတဲ့စကားမပြောရဘူးပဲဟုတ်ပါ
ดีลูกพี่นี่เลยสุดอ่ะงารู้ว่าพยานเป็นนี่อะมามาสีดีด้วยล่ะที่ไม่กังวลอะไรเลยเสียงเนี่ยเป็นฮะที่เนี่ยเจ้าเจ้าตากวายาเมที่เขียนยาก็รู้จุยาเมทงสีลาเวดีลูกพี่ดอกตัวจีตงลงมีเลยเป็นลูกเลยงารู้ว่าเสียงเนี่ยงวยแต่มาสีดีด้วยล่ะลูกเวที่รับบาลูกเลยงาบ้าจังเด็กบีพี่เมื่อสุดเลยอยู่มีดาเลยลูกสั่นเสร็จ ปามีมีอยู่ไม่ได้เลยปามีมีอยู่ไม่ได้มาไม่หกผู้เวเป็นรู้เลยพยายามดีลูกอยู่เลยเทมีอยู่ไม่เกิดอะไรผิดเลยงานนี้งาป่วยจนจะคุ้มลงเลยดีลูกเทมีอยู่เกิดจะอะไรผิดอ่ะไหมเช่นเช่นเปลี่ยนแล้วผิดไปดีอยู่ล้วนมูลนี่อะไรผิดอ่ะไม่รู้เช่นเช่นไม่ได้ดีลูกดีอยู่ความใช่ยอละหกเดียวความตัวยอละส่งแค่ยาละก็เป็นรู้เลย ดีลูกส่งเพื่อทาร์โรยังงั้นน้ำวันเนี่ยเสบียูทาร์เนี่ยเช็ดดูเปลี่ยนเวลาเลยดีส่งเพื่อเจเน่ตุ๊กเตียมาบ่ดีลูกละทาร์เล็กแค่แค่สิ่งเดียวเป็นรู้เลยเต็มพี่เดมอยู่ยานีมันพี่ผู้อยู่เจเน่เขาด่าบ่กูดีทาร์ละก็พี่มหูเลยมันพี่ยามเองมันพี่มหูเลยพี่ยามพี่ยามเองรู้เวดีทาร์ละเวเล่มหูเลยมองมองมหูเลยเล่นรู้ตียามาเว ดาวิเมพยาก็ดินน้ำยูลงเย็นเนี่ยสุดเลยขับบีบอเชิดเพิ่มเมียงสูรีเมียงนายเมเมเชิดเพิ่มเมียงสูรีขับบีบอไอ้ดินเพี้ยตัวละเวไอ้ดาวเป็นลูลูกเป็นลูลูกเดเลยงาโรมีอยู่ได้ดอกผู้พยาก็เป็นลูอยู่เดเลยพยาอู่เวเปลี่ยนจี้ยามเมบอพยาเป็นลูอยู่ละเลยไอ้ดาวเล็ดตีลูมียาอู่ไอ้ดาวมาขัดดาวเวแต่เก็บบอพยาก็เป็นลูอยู่ไล่ดาเลย ที่ได้สูรีพยาวงารุมาตีเด็กพี่ยาวนี่จะบีเบลุที่เอาเงินขยันเลยพยาวมาตีบุพยาเลยล่ะเอ๋บอพยาวมีมุราเล่มหอบุเข็มมุราเล่มหอบุตัวอะไรตัวจ่าเรศูบีตัวนั่งกันไล่เนี่ยล่ะอะคุณตัวอะไรพี่เด็กตัวอยู่บาลุมาตีรอบุสุรอตัววะตีเรลุบ้านเนี่ยเบี้ยวมาเลยเข้าใจไหมถ้าจะกูกูใจไม่ดีวันนี้ล่ะพี่อะไรที่เราต้องเวลา ผู้หญิงอ่ะพงศ์ยิ่งลงนี่ละมุ่งแม่แม่ลงนี่ละมั่วกูเป็นลูกจีเวกันลูเล่กูดีบัวมาพี่อาวุปีทาระแต่ช้าบ้ามาเยี่ยมชิวเงี้ยเจ้าดารีมชิวละมชิวนับยี่เอาเชนารีเอามชิวละมชิวในแบงก์ก็มาดังดาวุละในแบงก์ก็เป็นลูกนี่เลยเราไม่ตีบุพี่อาวุยงน่าจะคุเรเวปอตู้ยงลูกปงน่าเวกูดูเลยไม่ตีพี่ตัววิเป็นลูกไม่เลยปอ สาวงาดูเป็นลูกที่เกล้าเลยตัวน้องน้องบัวเรียนสี่เลยแต่ยายยายเลี้ยงพี่เด็กแต่หากูเนี่ยที่จะพี่เด็กลูกหาสี่พี่เด็กส่งเลยสี่เด็กที่ลูกเรียนหัวเรือลูกที่นี่เกล้าเว้กูพยายามจะเรียนตัวมาเบียวบุสุรอุเซนสิทธิ์มาพยายามนำเลี้ยงพี่ตัวเราเว้นำเลี้ยงจูดามจีบุลาจูดายาบีบอพยายามเบียวดาหากูบอกเบียวดาพี่นี่เรียนหัวละ เป็นรู้เลยตัวเรื่องเล่นอยู่ในตัวเรื่องตัวเล่นอยู่เปล่าเลยตัวบอกว่าเลยเปล่ามาเว้ยมหูละเขาด่าบอกตัวเป็นตัวอย่างแม่ไม่ตีพี่บีบอตีเรื่องมาวันตาลาเล็บพี่ตีเลยเป็นรู้เลยพยาวุไม่ตีราหาคุมามหูอาศัยเรื่องอะไรคุมามตีราหูงาตีราลูกเว้ยเขาเดี๋ยวพยาวุงาไม่ตีบุลูตีราหางาจะเส้นจะเส้นจะลาลาพี่เลยอารมณ์เลยพยาวุไม่ตีจาราเว้ย ตัวเขาไม่ตีเราไม่ตีบุลูปีจาร์เลยพี่ไม่อยากจะตีบุลูเว้ยอารมณ์เจ็บเสียเว้ยไม่ตีเราไม่ตีเราแม่ตีเราฮะตีเราไม่รู้สุรายงจีลาเลยเขาจะบอกพี่อ่ะตีเราพี่อ่ะบาดเจ็บเลยสุดเลยไม่กงอ่ะพี่อ่ะเบี้ยวชาบงพี่อ่ะมาไม่เพียวไม่อะไรไม่กงไหมเป็นรู้เรื่องตัวเดียวกูบอกว่าเนี่ยกูไปตัวยาละบ่ยันสุรุสีละก็ทาร์เวฮะกูบอกว่าเนี่ยตัวปงลูกบ่าว เลี้ยวย้อนเส้นเป็นไปอยู่นักคุ้มลงหัวเนี่ยนะฮะมาจับวูที่ลูกเนี่ยเป็นปงเส้นสีดละที่ลูกเส้นสาเลปงเส้นหัวจุดละจุดเลยเป็นรูเลยน้าอยู่มาเอ็ดตามพี่เด็กน้าฮะที่ละมาล้านสุดเลยไม่ไหวพี่สกาวเลยเป็นรูพี่มาหมดเลยมาหกจีพี่อามาเลยเนี่ยนะบ่เนี่ยมาเลยปาพี่ลูเลยน้าอยู่มาฮะตามมาพ่อลูเลยเขาได้เลยไอ้ปงเส้นเนี่ยเสร็จตรงตัดเลย เป็นรู้เลยยิ่งขยันเลยสกานนั่งลงหาสิพี่เด็กสุดเลยพี่ว่าแม่สกาเว้ยเขาเด็กดีสกานนั่งลงหาแต่ท่านี้เนี่ยพี่ว่าเลยกริยาสกาลงหนุ่ยเว้ยเขาด่าบอก
ကရိယာတွေဟာကတ္တာဖြစ်တဲ့စကားလုံးမဟုတ်ဘူးကတ္တာမရှိတဲ့ကရိယာဟာအလုံးမဖြစ်ဘူးပေါ့အလုံးမဖြစ်တဲ့စကားဆိုရင်မပြောရဘူးညင်ရမယ်ပဲနွားမြုံမသားဟာအရှိဖြစ်တယ်ဆိုတဲ့ကရိယာရဲ့ကတ္တာစကားလုံးပဲဟုတ်တယ်နွားမြုံမသားဆိုတဲ့ကတ္တာဟာအမှန်တကယ်ရှိတာမဟုတ်ဘူးဒါကြောင့်အရှိဖြစ်တယ်ဆိုတဲ့ကရိယာဟာပြောရမယ့်စကားမဟုတ်တဲ့ညင်ရမယ့်စကားဖြစ်တယ်ဒီပုံစံနဲ့ဘယ်လိုတူတာလဲတရားတေးပြီးဖြစ်တယ်မဖြစ်ဘူးဒီစကားမှာကရိယာစကားလုံးနှလုံးပါတယ်ပါရီလေတေးပြီးရဲ့ဖြစ်မဖြစ်ရဲ့ပဲရှေ့ကရိယာနဲ့နောက်ကရိယာပေါ့ဟုတ်တယ်ဒီဝါကြမှာကတ္တာကတတ္တဝါလားဟုတ်တယ်အဲ့ဒါဘယ်လိုတွေ့မလဲဖြစ်တယ်မဖြစ်ဘူးဒီကရိယာတွေဟာတတ္တဝါတေးမတေးနဲ့ပတ်သက်နေတယ်တေးပါမှဖြစ်မဖြစ်ပြောလို့ရမယ်မတေးဘူးဆိုရင်ပြောလို့မရဘူးဖြစ်မဖြစ်ပြောခြင်းလည်းတေးမတေးဘူးအရင်ပြောရမယ်ပေါ့ဟုတ်တယ်ဒီတော့တတဝါတည်တယ်မတည်ဘူးဘယ်လိုပြောမလဲတည်မတည်ဟာကိရိယာတွေပဲဒီကိရိယာတွေရဲ့ကတ္တာဟာတတဝါပဲတတဝါရှိမှတည်မတည်ပြောလို့ရမယ်တတဝါဆိုတဲ့ကတ္တာဟာကတ္တာကအရှိမဟုတ်လျင်တည်တယ်မတည်ဘူးကိရိယာတွေဟာအလုံးမဖြစ်ဘူးပြောလို့မရဘူးပေါ့ဟုတ်တယ်တတဝါဟာအရှိလားဆိုတာရောက်လာတာပေါ့ဖះကဒီကရိယာစကားတွေညင်းတာဟာတတဝါဆိုတဲ့ကတ္တာမရှိလို့သာဖြစ်ရမယ်လို့အဖြေထွက်တာပေါ့တတဝါမရှိလျင်သိမသိမရှိဒါမရှိလျင်ဖြစ်မဖြစ်ပြောမရပေါ့ဟုတ်တယ်ဒီလိုတွတ်တော့လဲဟုတ်သားပဲဟုတ်မှလို့လို့ဖြစ်တာပဲဟုတ်တော့မဟုတ်ဘူးမဟုတ်တာနောင်မှသိရတယ်ဘယ်လိုလဲဒီလိုတွတ်တာယူပါယူပါလိုင်းရဲ့အတွက်ချက်ဖြစ်နေလို့ပေါ့ဘယ်လိုဖြစ်တာလဲအဲ့ဒီတော့ငါတွက်ပုံကိုပြောပြမယ်ပြောပါတတဝါရှိမဟုတ်လျင်ဘာလဲလို့အမေးထွက်တယ်ဟုတ်ပြီတတဝါမှာခန္ဓာ၅ပါးလို့ခွဲလျင်ခန္ဓာတစ်ပါးတိုင်းဟာတတဝါတာဝန်ကိုယူနိုင်ကြမယ်မဟုတ်ဘူးဒီတော့ခန္ဓာတွေရဲ့အစုဟာအစုပဲဖြစ်ရမယ်တတဝါဆိုတာဘယ်မှာလဲပေါ့ဒါဟုတ်သားပေါ့တကယ်ကဒါယူပတ်တွက်နဲ့တွက်လို့ရတဲ့အဖြေပဲအဖြေမှန်မဟုတ်ဘူးပါဖြစ်လို့လေသမုဒိတစ္ဆာကိုပရမတ္ထတစ္ဆာနဲ့ကြည်အောင်ခြေတဲ့လုပ်ငန်းဖြစ်လို့ပေါ့အဲ့ဒါကိုအဲ့ဒီတုန်းကတိသလားဘယ်တိမလဲဆက်တွက်ပုံပြောပါဦးတတဝါဟာခန္ဓာခေါ်တာဆိုတော့ခန္ဓာဆိုတာပါလေခန္ဓာဆိုတာအစုပုံဆိုတာရဲ့အမည်ပဲဟုတ်တာဘယ်လိုစုပုံတာလဲဘာတွေစုပုံတာလဲရုပ်တွေစုပုံတာပြောလို့ရတယ်ရုပ်ဟာဖြစ်လျင်တစ်ခုတည်းဖြစ်တယ်ဆိုတာမရှိဘူးအတွဲလိုက်တာအတွဲလိုက်တွေပဲဖြစ်တာဟုတ်တယ်ဝေဒနာခန္ဓာအတွက်ဝေဒနာတွေဘယ်လိုစုပုံမလဲပြဒနာကပေါ်လာတယ်ဟုတ်သားဝေဒနာကတပါးတည်းဖြစ်တာပဲပညာလည်းဒီလိုပဲဝิญဉဏ်ကလည်းဒီလိုပဲသင်္ခါရကတော့ယူပလို့ရှိပါရဲ့ဟုတ်ပါတယ်ဒီဝေဒနာတင်ညာဝิญဉဏ်တွေဟာသူတို့ဖြစ်ချိန်မှာသူတို့ဟာနှစ်ခုဖြစ်တာရဲ့လို့ရှိတာမဟုတ်ဘူးဟုတ်ပါဒီတော့သူတို့ကဘယ်လိုစုပုံကြလို့ခန္ဓာမြည်ရကြတာလဲဒီပြဿနာတက်လာတယ်ဘယ်လိုဖြေထွက်လဲခန္ဓာဟာဒီလိုစုတာတွေပြောတာမဟုတ်ဘူးလို့သိလာတယ်ဘာစုတာလဲတဆက်တထွေရှိတဲ့အချင်းအရာတွေစုကြတာကိုစုပုံနေခန္ဓာဖြစ်တယ်ပြောရတာပဲတဆက်တထွေတွေကဘာတွေလဲအခုရဲ့နောက်ရဲ့နောင်ရဲ့အတွင်းရဲ့အပြင်ရဲ့အနီးရဲ့ဝေးရဲ့အရုပ်ရဲ့အမျက်ရဲ့အကျန်းရဲ့အနှုရဲ့ဒါတွေပဲဒါတွေကဘယ်မှာစုတာလဲရုပ်တစ်ခုဖြစ်ပေါ်ရင်အဲ့ဒီရုပ်ဟာဖြစ်ပြီးဖြစ်လက်တဲ့ရုပ်တွေနဲ့ထောက်လိုက်ရင်ပြစ္ဆုတ်ပံဖြစ်နေတယ်ဖြစ်ပြီးရုပ်နေရာကကြည့်တော့အနာဂတ်ဖြစ်လက်တဲ့ရုပ်ဖြစ်နေမယ်အနာဂတ်ဖြစ်လက်တဲ့ရုပ်ကကြည့်တော့အတိတ်ရုပ်ဖြစ်ပြီးရုပ်ဖြစ်နေလိမ့်မယ်ဒီရုပ်တစ်ခုထဲမှာအခုနောက်သုံးခုကစုနေတာတွေတွေ့တယ်နော်ဖြစ်ပေါ်နေတဲ့ရုပ်ဟာအဲ့ဒီရုပ်ရဲ့အပြင်ကအရာတွေနဲ့ထောက်လျင်အတွင်းဖြစ်နေပေမဲ့အတွင်းကအရာတွေဘက်ကပြန်ထောက်တဲ့အခါမှာတော့အဲ့ဒီရုပ်ဟာအပြင်ဖြစ်နေတယ်။ဒီရုပ်တစ်ခုထဲမှာပဲအတွင်းလည်းဖြစ်အပြင်လည်းဖြစ်နေတယ်ပေါ့။အနီးအဝေးအကျန်းအနုအယုတ်အမြတ်တွေလည်းဒီလိုပဲသူ့ထက်နီးတာကျန်းတာရုပ်တာတွေထောက်တော့အဝေးအနုအမြတ်ဖြစ်ပြီးဝေးတာနုတာမြတ်တာတွေထောက်တော့အနီးအကျန်းအယုတ်တွေဖြစ်တာပဲ။ဒီလိုလားဖေဟာဟုတ်တယ်ကျန်တဲ့ခန္ဓာတွေလည်းဒီလိုစုတာပေါ့ဟုတ်တယ်ဒါကြောင့်ခန္ဓာခေါ်ရတာခန္ဓာကိုကိုယ်ပိုင်တည်သွားပြီပေါ့ရုပ်အစရှိတာတွေတစ်ခုတိုင်းမှာတစ်ဆက်တထွေသောအချင်းအရာတွေစုတာကိုအတိအကျတည်သွားပြီဒီတော့ဒါပေါ်မှာအတိဉဏ်အစ်တွေထပ်ပေါ်တယ်
Pelule, did the set to a chin yaha, the gero, tomba ve pite. Sadabaga, tomba blue pitale, a chin chin ya, tomba, nia chin ya, leva, a pit chin ya, leva ve. A chin nia pit, di tomba got the set of our pit in four. Hope day, a cool noun noun, tomba got chin gala, knee way drimbian, leva got nia tana, jumia janu, a pit bioga, dilu pita. Hope da ve, di chin ya. Set the cook pite, galatana, biogaria, juma pipi, widanama pipi, jane, dinya, dinkaya, winyan rima pipi, sumilu, canazura, pilali. Juha, jo diamond needle, who show jualade. Widana dinya, dinkaya, winyan rile, the diamond needle, lonely juala. Dilo juala aria, barile, tatawaha, daribe, piabu shide, da shirila, duizia, jibabe. Should we will not think ya think how ya win yin we are do the bar one and do sully, Bama biozia mshivi make cana, sule, calatana, biogarin, and pilali, and tape it, did we tell lie? Barry tollarale. Marry to re pogo that the worry, yau jammy marry, luzo lugangri, naha, duari, sasari, hello tollarale. Bombo on to bio yame, nene bo, show the hoop yin, yo ma, yo, lisa she could ten lame. Pelu temale, gala domu tana, limu bioga, limu ne, miau boa biro bo. Domiao, limiao pilula, hode. We are not the chepili and let the luvela, hode. Dinya dinkaya, winyan, we let the luve, hode. Vicanangu at the piana la pinida, sudo, lisa she miau nga pitoavi bo. Hode. Daria, second to cook drink, then we danchia, mia biaga le pinida, sudo, a subwang lady. Mew mew set up, bo mew mew bora mew bo. Daria bariba lipia. Daria, you weedin' a dinya sara rivave. Elaria, sheila. Ela biobu cadave, papilule, shim ho bulu mingede. Shim ho pibongo, bioba o. Dale shishive, matanai mupia. Dicanario piaga, lacana, donjane, dingede, lutingede. Tena lapia, ho de. Tena mem di gula, mati wu nangma di dave, temon loba o. Lekana donje ha, nesa duka net dave, ho dave. Edi lekanaria, kana wu nyin sude, chetri lu mien ede, pelu nyin ale pia. Nesa sude zaga ha, nesa ye piao mien pite, ho bade. Nesa ha, miejin hobi, nesa ha, miejin ho rabe, ho bade. Mien sude zaga ha, a ching a danshi pia zagave. Ho dave, dido memiesures gale, a chain bias gave pite. Ho de Nisa ne Nisa, miene memieha, chain belongne the mamele, sensare, belule, miene sura, chain below shirae, nemele. Memiea, what chain below surae, nemele sura bo. Memieu sura, chain below do down now, cora lebo. Ho de, era below lu diadele. A chain machima memiesura, yare lu dode. Pelule, the niha, the lane sign, chain to red to Mamiebu suyabi met, the naita sign, chain a shini, lu, miere, pioya, o mave, a hobe. The naiga led to tashi, chain sure, chain we shirabe, now soon bait the miniha, the second sign, shini via nave. Dilusuro, chain we shi daily, eri a chain yet, the one at nine sabi, the wet jarret, dread, mienia, yani, o mabo. Ebo, Taja, Nisa Surezagaha, Chain Shibu, Nisurezagabe, Pima Yame. Hobare, Payaga, Kanaha, Nisa Pite, Bioro, Kanaha, Chain Me Pite, Lu, Josare, Canari, Chain Shim Hobo, Biale, Lu, Nali Yare. Doka Nadarigo, Belule. Doka, Bioga, Libau, Nadaga, Tana, Libau, Nisurezgari, Lu, Tiare. Luba, O. Dukaha, Dugarabe, Lulumiabu, Bo, Dadra Nabe, Sieta, Hode, a Pitakuku, Shia, Suli, Lulumiabu, Suram, Shivu, Janlian, Nuang, Nulian, Jan, Yulian, Miaang, Mialian, Yuang, Lushamu, Bioga, Pilu Yara, Jibe, Sieta, Lu, and Nayago, Sieta, Sura, Be, Dinda, Agu, Biorale, Chandane, Jama, Ba, Cha, Chama, Tara, Shidle, Dam, Shivu. Dido, see, sura, low, low, shallow, pubin, lu, mayara, ve, pime. Bajangle, pubin, low, shallow, ya, de, sulin, chantan, the old mave. Dido, pulu, lo, mayaro, ma,
新耶的路路你亚罗不屁亚里面。新耶的钱大家被路那款路嘞。比如路亚的钱大米亚的新耶波都个啦都个啦呗。哎你罗啊屁的哭哭西林都个啦呗。没事嘛爸妈路没亚的波。比如都卡住啦看那不哇啊屁的没事不我念屁的波。好的那大家那大家啦那一大呗。阿达苏拉阿泰阿帕达西勒波那个年那的泰姆西乌波阿达个阿泰达拉天上西勒亚里乌罗阿泰达克里鲁比瓦马波那达苏拉伊拉姆西乌波好的大家看那乌布鲁年那勒阿泰阿尼亚尤勒高梅比如勒阿泰德库库西比苏勒阿里阿泰马阿尊苏拉西勒阿边勒西梅阿尼勒维苏拉瑞勒西梅哎你也听不起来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 好大伯第六那大叔啦看那也你也认为你也拿呗。第六叔啦又为了那电影等卡也为你也认为是你们好不伯。你想都看那大那个那东家家里哎呀也是屁股不好慢慢不如表你的呗路哪里拉拉伯。红衣的路哪里多啦不好的红衣的呢就能看那里啊心好多不免哦一大里被路撇撇大里路都不差的来陪啊一大没事啊呗好的没有嘛呗陪啊就能看那里啊不然没他的啥的啊里撇的好吧的第不然没他的啥的啊里啊嘞太阳我的路口嘞都路路撇的这样好不阿姜是把你的礼帮送家嘛撇不亚的亚瑞达撇的。阿拉嘎比如勒帮人阿撇免税不然没得亚个礼数吧咯。第不然没个礼哈免税数的税班阿生数的税班阿连数的税班那龙端数的税班。第礼物老送家嘛撇不如亚的亚撇的。好大伯撇啊大姜第不然没得了税班里也阿帮呗。路路地势奶奶的样好苦呗路面拉的。因为地路面不拉因为不然没对付不然没对付呗等看到的样撇脚。撇脚呢就拍拉给他呗他被没木没没没呗。那里头啊把你帮你路地的嘞感谢乌路哈拉将的样里帮送右边家的路呗。他被没被干被谁被乌路被哈拉里个被路帮送右边的树啦追没保护追呀刚门来没地给不追边都没压给不表扬嘛呗。第六面呢不然没过东里边来西地的啦西边的被路边来啦来陪啊。别人哈谁把你约束为目标路是别个陪下看呀的。不然没个来把住的嘞谁把你约束为为目后啦第六不然别人的不然没哈不挖住钱里呗后的第六别人哈谁把你约束别路心后不熟练不然没个来谁把你约束为为别路心后不为别人没不后的不不然没哈谁把你约束为别别没是为别的熟练别人哈不然没太天下鸡妈的呀别的别的但是为别人没路呗后的第六别人故是没他难念不然没哈别人太低的某某的呀别的转不必是别个陪下呀没第六送片拉难念送片呀嘛呗陪啊第六来十八哦得的话说啦别马下呀没没地的呀别多阿比包不顾没事得的话没事拿度的话要家没嘛没事要多阿比啦好的罗嘎哈是没好不过嗯不然没对人是没好多不呗这里都把是对了把妈妈是大家是骗阿比包就对了没事男对了没事阿杜的话要家没嘛别人对了没事阿楼没事把妈妈是别的那哈人一骗你嘛不骗啊好的把妈妈是呗哈拉很年纪呗是你多大呗这样慢啦这样呗是的时候这样呗慢骗阿比包没事的慢路了骗的慢路呗好吧的大伯没法表情路的一大个刚路啦一大地里亚拉无刚的路提到没生前没给路路的皮啊生前没连到刚的路被免压的啊细路吧呗刚不能的路吧哦没细路的爸妈们不亚呗一大伯哪里要路吧哦不得说啦不没读呢不是亚人是你妈撇的好吧的不买都要不这样要吃的要阿龙爸妈们媳妇说了不都要不买嘞。
Bama Buzia drep Puya male, Mapuro, Irapo Punyane Surala, Talu Tinziave, Pelulepia, Hodom Hobubo, Patilum Hodale, a Punyane Sura, Nyin to Gadan Shima, Nyane Pioyara, a Punyinaha, Gadame Pilu, Debem Shira, Di Pitapo, Eridonga da Dilulapia, Dalemadibu. Yene gong ne lemmativu, papilule, editi messenger midave, pajam messenger midale, uze udi jega, nimu mahove, payam babio le tibu pini lu nima babe. Pilosuro, adidonga ba senjin midle, senjin midaga, kasan same, ba mule pia, paramadri let shim hodo usuli, do namuagu, pelu, gumle sura, piluve. Massimisain luve no. How dare Tabby met Sabao? The white beetle sign it as she did. Pelule, gain it a sate ma, the yashad and nine, pia diari, lilara. Lila in pia biauni, lu pia shabono, puyara, pia duili, the yadrime, the yadrili, and now what the other nam shibu, the yamadu did it at now what the other nam shini may, the lu pinirave. The yaha now what the lura bo pia. Udabo, now what do the yashayara, sura boma, a tisiga, yeti nidabe. Diro, the signabo, ho de, now what get the naja, the yashayara, sura, now what di shimu, yin and the lukite sura, tiaro. Any bet, say guga, yaldoama bono, ho de, di dime, but a mat she pick up, shoja dane, now what gugu kataga, belu, but the dale pia. Now what pisiraha, can the mamu can the dibe. Daria paramataribe, Dari she a pika, short jali, Nangwawu, but do boomle, Nangwaya on, but do day somle, Dilu Katwarabo. Hodabe, Dido Pase Gure, Pelulepia, Nangwa Gulu, Miaro, Busuli, Didiaria, Paluya, Male, Lube, Hodabo, Dilu Sutiansuram, Shiro, Ula, Dilu Lesse Gure, Hobapia, Diam Shili, Didiau Hore, Piasura, Shilu Pipamla. Dilu lese guga yagdware. Dilu a pipi twala raga. Payagaro dige shigirave. Tadi biaziari mia biave. Hoda. Tangaria piae de periwe. Di tangari letri mia mama shini lu. Na gurai nam pinide. Hode. Payam shive di tangarim shivu. Di tangari saunide diaria. Pia hogirareve. Hoba pia. Hore niane hora u nare durida. Ten sha pare. Tiro, Piaci da Garo, a mamme, Hoda Pia, Piaci li, diale, siama, mamme, Hoda bo, Eddie diaga, bale, Nangua guziam, shido, busuli, Eddie diaha, shibu, lu di lula, Duisia bo, Dibua mago, diaga, lu abadala, Mia mabe, Pia, Dibuaga ludi, dia yani, jabila, siamabe, Mediani jarari, dinian, shini dabe, Hoba. Lubuaha, Matiari, Shinirave, Da Mamme Pia, Matiansuli, Eddie Matiae, Biaumiale, Shima Pite, Eraha, Diapo, Hodave, Dilusuli, and Diamadi Vime, Matiahu, Dinirave, Manave, Matiaha, Barile, Miro, Gunung alone, Lonjumuria, Matiaribe, Hodabo Pia, Hodabo, Daria Ganribe, Hopae Pia, Kayagan was Egan Menogan, we look corre, Ganribe, Hopa. Gangu Piaga de Gay Horabe, Pelule Pia Gandalian Mimi Oza, Gandalian Amwegan, Gandalian Swim You, Gandalian Lelian Bong Aung Mikuya, Sashiariu, Pia Horabe, Hode Piaha Gamawari, Lu Piolu Yare, Tile, Shigerabe, Shirabe, Ganha, Chelija Tweddy, Patamaga Bale, Gangaume, Dudiagago, Gansubo, Dadiaga, Gangaume, Jubo, Stodaga, Gansuye, Pipe. Chumbioro, a gansu, a jew bibo pia, ho de Gandacurega tolare, chelly jebo, ho de Tabu piaga inside as I horabe, ho ba pia, sigilo, ganganguia, dia pibi, gansuria, mediaribe, ho dabo pia. Bidole gangangue, a jew suraria, duca ni muri pibi, gansuia, a bit suraria, duca ya muri pitave, manribe pia, yeswa piaha. The mangan jedu horale, the mangan jaga li babe. Duka ye, duka pijang ye, duka chunyemu ye, duka ninjang ye babe. Asuria, duka pijang, asuye, bidria, duka, a gangria, duka ninjang ne, a julia, duka nimuri po. Ho de, pia da horave.
ဒါဟာတစ္စာလေးပါပဲဒါကဘာတစ္စာလဲဖေဟာလူဖြူစင်ယူသားစီကိုဆိုင်ရာအမှန်တရားဖြစ်လို့အရိယာတစ္စာလို့ဖေဟာဟောတာပဲဟုတ်ပါဖေဟာတကယ်ပဲယူသားဖို့ပဲကံရဲ့တစ္စာဖြစ်လို့ကံမတစ္စာလို့ခေါ်လဲရပါတယ်ပြီးတော့ကံကိုဖေဟာကဘဝလို့ခေါ်တာဆိုတော့ဒီတစ္စာကိုဘဝတစ္စာလို့ခေါ်လင်လဲရပါတယ်ဘုန်းကြီးကလည်းမယ်ရီရှောက်ပေးကုန်ပြီ တိတူကပြောတာမလွဲပါဘူးဟုတ်မှာပါပဲကဲဒီစကားတွေရှေ့လာလိုက်တာဒီမှာပဲရက်ထားလို့မပြီးဘူးဆက်ပါအောင်ဖေဟာရှေ့ဆက်လို့မဖြစ်ဘူးဘယ်လိုလဲဖေဟာနောက်ပြန်ဆက်ရမှာဘယ်လိုလဲဖေဟာနောက်ကစကားနဲ့ဆက်မိအောင်ပေါ့နောက်ပြန်ဆက်ရမှာပါဟောဖေဟာဘာပြောတယ်ဆိုတာနဲ့လားဖေဟာဟုတ်တယ်ဒီစကားတွေထွက်လာတာဟာဖေဟာဘာပြောတယ်ဆိုတာစင်စင်တာကစတာပဲ ဟုတ်တာပဲအခုဟိုစင်ရင်ဒီစင်းစားနဲ့ဖျားဘာပြောတယ်ဆိုတာရောက်လာပြီနော်ဟုတ်ပါတယ်ဖျားကကံနဲ့ကံတစ္စာတွေကိုအရိယာတစ္စာဆိုပြီးဟောတာပဲဒါအတိတော့တေပြီးနောက်ဖြစ်မဖြစ်ဆိုတဲ့စကားတွေမပြောဘဲနေနိုင်တာလဲသိသွားတယ်ဘယ်လိုလဲဖျားဖျားပြောတဲ့စကားကကံတွေဆိုတော့ကံတွေကလူကိုမလွန်ကြဘူးတေပြီးဖြစ်မဖြစ်စကားတွေကလူကိုလွန်ကြတယ်ဒါကြောင့်ဖြစ်မဖြစ်စကားတွေမပြောတာပဲ ကံကလူကိုဘယ်လိုမလွန်နာလဲကံကောင်းကံဆိုးအားလူမာဖြစ်တယ်လူမာပဲဖြစ်တယ်ကံကောင်းကံဆိုးရဲ့အကျိုးနဲ့အပြစ်ကလည်းလူမာပဲဖြစ်တယ်ဒီတော့ကံကလူကိုမလွန်နာပေါ့ဟုတ်တာပဲအဲ့ဒီတော့ငါဥပမာတစ်ခုပေါ်ခဲ့တယ်ဘယ်လိုလဲဖျားဟာစေးစရာလိုပဲတူပုံလောက်ပါအောင်စေးစရာဟာလူနာရဲ့ကိုယ်ပေါ်မှာဖြစ်တဲ့အနာရောဂါကိုအဲ့ဒီလူပေါ်မှာပဲရောဂါဖြစ်ကြောင့်အမှုကိုရှာပြီးအဲ့ဒီလူ
ဖျားကလည်းလူမာဖြစ်တဲ့ဒုက္ခဖြစ်ကြောင်းရှာပြီးလူမာဒုက္ခပျောက်အောင်လူမာဒုက္ခပျောက်ကြောင်းတွေအကျင့်ခိုင်းလာတယ်ဒီလူတည်ပြီးဖြစ်မဖြစ်နဲ့ဘာမှမသက်ဆိုင်ဘူးလို့ပဲဟုတ်တာပေါ့ဒီတော့ဖျားကတည်ပြီးဖြစ်တယ်မဖြစ်ဘူးဖြစ်တာလည်းမဟုတ်မဖြစ်တာလည်းမဟုတ်ဘူးဆိုတာတွေပဲပြောမလဲလို့သိလာတယ်ဟုတ်တာပေါ့ဖျားကဒီလူတည်သွားတော့တရားကိုလည်းတည်သွားတာဖြစ်သွားတာပေါ့
garum, do raw, we pit ware. Belu qua dwara le. A young adile piaga, but what a tinchy tincha, gin lay yara rinet, the vidia yali, mapima, hore, pia, pinide. Kudile piaga, belule. Kudile piaga, luma, duca, duca, pitjongle, duca nyi, jongle, hore, pia, pitlare. Yang adil dia belule, luma kaum kaum bahagia bi makansabe ni nain dore, alam mumiye de mati le dia, aku tiada gago, aku tiada dia gak luri boma julu mumi si le yari, dia adil cima piadi bi piahau ngap yang dua rapo, hode, pungji bawa ma pian susu ke gula pitua rapo piah, hoba le, tapi me de piah ini dom hoba u, piah manti lo. Ayam piah ha kue dua bale, aku piah mesti geng awe ayam piah ka si ni dah ko, hukma wa, tiang atau buat bahu atau ya mesura, tilu tiang tilin pinai na tilau bale no, tida bale piah, tilu tiang mesti we atau lu mpinai mule, tabo paulau bale no, tabo paul bale, tiang di buat tiang ribu tilu sisi ya le surale mienda lau bale no, mienda bale. Tiada sisi naik bu, kubuar bu, ti ni bu, lural eh, ti dah bare no, ti dah bare piah. Kamiya bu, biogeris kah bu, ti si liat tua ke bu.